အားလုံးပဲမိလာပါခင်ဗျာကျွန်တော်ရဲ့ဇလန်းပုံမြန်အောင်ချင်းဆိုတဲ့ channel လေးရနေအားလုံးကိုပြင်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇလန်းလေးရတော့ဝင်းတိုင်းနဲ့ရှင်မားလို့အမည်ရပါတယ်ခင်ဗျာကျွန်တော်နာမည်အကာလို့ခေါ်ပါတယ်ဒါဆိုရင်တော့ဇလန်းလေးစတင်လိုက်အောင်ခင်ဗျာကောင်းနေပြီမှာတော့မိုးကတော့ထချုံစွာရလဲရှိပါတယ်လက်စည်းလက်တန်ကြီးမိုးချင်းတန်ကြီးရတော့အသေးငယ်တက်တူဖို့ထိတ်လန့်ွယ်ကောင်းလာပါတယ်အဲဒီချိန်မှာပဲတော်ကားနိုင်ဆိုင်ရင်တည်းမှာရှိတယ်ကုံတဲကြီးဦးစိတ်သာတောက်မှာတော့မင်းဘာတူလဲထွက်သွားစမ်းဦးစိတ်သာကတော့အိမ်မက်ကလေးအလန်တရားနဲ့လန်လို့လာပါတယ်သူတကူလုံးနဲ့ချွေးသေးချေးပေါက်များနဲ့ဆူဆွဲလျက်ရှိပါတယ်ထချုံစွာရလဲရှိတယ်မိုးတန်နဲ့ပြိုင်ရင်းစုံကလည်းဒုံဒုံနဲ့ခုံလက်ပင်ရှိပါတယ်ဦးစိတ်ရတယောက်ဒီမက်ကိုမန်နီယာတိတိတက်ကြဆူရမယ်ဆိုရင်တော့ပရိညာလက်စုတကွင်းရောသူ့လက်ထဲရောက်စင်ချိန်လေးရပဲဖြစ်ပါတယ်အိမ်မက်ထဲမှာတော့မင်းမပြိုတူကမေဝုံဝုံတောက်နေတဲ့မျက်ဝန်းများနဲ့သူ့ကိုစူးစူးရဲရဲစိုက်ကြည့်ရင်သူ့ထံမှာရှိတဲ့ပရိညာလက်စုကမူလနေရာဖြစ်တဲ့မဟာမြိုင်တိုးလေးမှာရှိတဲ့ဇီးပြန်နာမှာပြန်လည်ထားရောက်ပြီပါလို့ပြောကြနေပါတယ်သူကြည့်နေမှာပင်မင်းမပြိုကတော့မွေကြီးတစ်ခေါက်ဖြစ်တဖြည်းဖြည်းနဲ့ပြောင်းလဲသွားပါတယ်ပြောအမောင်လေးကိုဝင်ရောက်ပြီးတော့တက်ပွေသွားပါတော့တယ်မမေပြူပြောတယ်အဲ့ဒီဗရမလက်စုကတော့သူ့ဒီကိုရောက်ရှိလာပုံကတော့တရမဦးစိတ်ရတယောက်သူ့ရဲ့တပည့်တချို့နဲ့လုပ်ကိစ္စဖြစ်ရောက်ရောက်မဟာမြိုင်တော်တွင်းတို့ဖျက်လာတဏှာရောက်မှာတော့ဟာရှင်းမလူတယောက်လဲနေပါလားဘာဖြစ်တာလဲကြည့်ကြလားဒီလူပိုးတည်ထားတဲ့ကုန်းတည်းသူ့တကူလုံးလဲအစိတ်ကြီးပြီးနေပြီမျောလင်းချက်မရှိဘူးဒါနဲ့ဦးစိတ်ကလည်းဟေ့လူတတိထားပါအောင်ဗျာဦးစိတ်ရတယောက်မွေးစိတ်နဲ့မှိမ့်မှုနေတဲ့အဒီလူအတာလှုပ်ပြီးတော့ခေါ်လိုက်ပါတယ်အဒီလူကတော့မွေးတိုက်မွေးတိုက်ဒါလေးကိုထားပေးပါလို့ပြောပြီးတော့စကားမပြီးရင်ပြောရင်တေဆုံးရသွားပါတယ်ဦးစိတ်သက်လက်ထဲကိုတော့တစုံတရာကိုအတင်းထိုးပြီးတော့အသက်ပြောက်သွားပါတော့တယ်အဲ့လိုပြီးခဲ့တဲ့ရာကိုကြည့်ပြီးတော့ဗရမလက်ဆုဖြစ်နေပါတယ်ဦးစိတ်သက်တယောက်လည်းရင်းဆုံဒုံကနဲ့နိုင်အောင်မြည်ရင်းနေပါတယ်အလုံးလဲအံ့ဩပြီးတော့ပျော်ရှင်နေပါတယ်ကုန်းတဲ့တူဖြစ်တဲ့အတွက်သူ့လက်ထဲမှာရှိတဲ့ဗရမလက်ဆွေရဲ့ရည်တွေကိုမြည်ယုံများနဲ့အဲ့ဒီလက်ဆွေရဲ့တံကိုသူခံမှန်းလို့ရပါတယ်အလိုရည်သွေးကောင်းပြီးတန်ကြီးရှိမဲ့လက်ဆွေပဲဒါနဲ့ဟူလူပြောပါတဲ့မွေတိုင်းဆိုတာဘာလို့ပြောတာပါလဲဒီလက်ဆွေကောမွေတိုင်းနဲ့ဘယ်လိုများပတ်သက်နေရလဲဩဒီလူကတော့တည့်ရမုံမုံနဲ့ရှောက်ပြောသွားတာငါဘာမှရှည်ရှည်ဝဝတွေးနေတာမလို့ဒါငါနဲ့ထိုက်လို့ငါရတာဟုတ်တယ်ငါနဲ့ထိုက်လို့ငါရတာဒါငါပြည့်စီပဲဆိုပြီးတော့ဦးစိတ်တရားလောဘစောကက်နေပြီပါလေတရွရွနဲ့ထွက်ခွာသွားတဲ့ကုန်းတဲကြီးဦးစိတ်တရားရဲ့လူစိတ်ကတော့တဏှာမှနေဆူရှပြောင်းလဲတဲ့မျိုးဝန်းစုံကတော့စိုက်ကြည့်နေကြတာဦးစိတ်တရားတို့မသိခဲ့ပါဘူးအရင်ကမှစာရွညဘက်ရောက်တိုင်းမမက်ပြူတစ်ဖြည်းငွေကြီးတစ်ကောင်ကတော့ဦးစိတ်တရားညစဉ်ရရောက်လာပါတယ်သူ့ရဲ့ပရမလက်စုကမူလနေရာကိုပြတ်ထားခိုင်းနေရှိပါတယ်ဒါပေမဲ့လည်းပရမလက်စုဘောလောဘစောတက်နေတယ်။ဦးစိတ်တရအတွက်ကတော့အဲဒီလက်စုကိုပြန်ထားပြီးရင်ရောင်လို့မရပြင်စိတ်ကူးမရှိပါဘူး။အိပ်ပြက်မြတ်ကြီးများတော့ဦးစိတ်တရတယောက်လည်းကျမ်းမာရေးထိခိုက်လာပါတယ်။အဒီပြင်မှာတော့အခုတော့မှညရောက်တိုင်းလည်းအိပ်ပြက်ဝန်းကျင်တိုင်းမှာတော့ဝေတုန်တန်ကြီးကိုကြားရလက်ပါတယ်။အိမ်မီတို့မထွေးရအောင်လည်းဖြစ်နေပါတော့လေ။ကြတော့အိပ်ပြက်ညကြီးများလာတဲ့အခါဦးစိတ်တရတယောက်လည်းအပြက်ပြီးတော့မိသားစုတစ်ပွဲဖြစ်နေတဲ့တမားတော်ကိုအိမ်ကိုပင့်လိုက်ပါတယ်။သမားတော်ကြီးကတော့ယောဂါစားဖြစ်ရတဲ့အကြောင်းဦးစိတ်တကိုမင်းမြန်ပါတယ်ဦးစိတ်တလည်းသူ့ကြုံရတဲ့အကြောင်းအားကိုပတ်သက်ပြီးတော့အစာဆုံးရှင်းပြလိုက်ပါတယ်အဲဒီခါမှာတော့ဟာဒီထွက်တော့ဗမာပုန်နဲ့ကုန်းတကြီးရဲ့မောင်ရင်ပြောသလိုဆိုဒါမွေတွေနဲ့တခုခုဆက်ဆက်နေတာဖြစ်မယ်သူ့ရဲ့မိစုထဲမှာဒီလိုကိစ္စမျိုးတွေကိုအထူးကြွမ်းကျင်နေသူတယောက်ရှိတယ်ကွယ်သူကရောင်းဝယ်လေးအနှိမ့်ရလုပ်တယ်ဒီလိုလုပ်ပါလားကွယ်ကျုံမိစုကိုဒီအကြောင်းတွေဖွင့်ပြပြကြည့်ကျုံမိစုကိုဒီကြောင်းတွေဖွင့်ပြပြလိုက်နေသူ့ဘက်ကလည်းဒီကိစ္စကိုစိတ်ဝင်စားခဲ့မှဆိုရင်တော့မောင်ကြီးကိုစိတ်ဒုက္ခပြီးနေတယ်အဲ့ဒီလက်စွပ်ကိုသူ့ကိုတင့်တုံနဲ့ဈေးနဲ့ရောင်းလိုက်ပါလားနောက်ပိုင်းအဲ့ဒီလက်စွပ်နဲ့ပတ်သက်တဲ့ကိစ္စကိုသူ့ကြည့်ရှင်းလိုက်မယ်အဲ့ဒါဆိုရင်အဲ့ဒီလက်စွပ်ကြောင်းလည်းသူကလေးလိုက်ဝင်ရမယ်မောင်ကြီးလည်းစိတ်ဒုက္ခရောက်နေတဲ့ဖြစ်ကကင်းဝေးသွားမှာပေါ့မကောင်းဘူးလားကောင်းပါရဲ့တမားတော်ကြီးဒါဆိုလေကြုပ်ကိုသူနဲ့တာအញ្ញံတွေ့ပြီးပါတော့ဒီလိုနဲ့တနည်းမှာတော့ကဲမောင်ကြီးဒါသူပြောတဲ့ကျုပ်မစ်စီဦးလေးပါပဲသူကတော့အဲ့လိုထူးဆန်းတဲ့ဖြစ်ဖြစ်ဒီတိုက်နဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးကြံ့ကျင်နေကွယ်သ
ကျုပ်သူ့ကိုမောင်ရင်အကြောင်းကိုပြောပြလိုက်တော့သူကလည်းအတော်ကိုစိတ်ဝင်စားပြီးတော့အဲဒီလက်စကူဝယ်ရင်းနဲ့ဆိုတဲ့အကြောင်းပြောလာတဲ့အတွက်ခုလိုမောင်ရင်နဲ့တွေ့ဆုံပြီးရတာဟုတ်ပါလေဗျကျုပ်သူလက်စကူတန်ရာတန်ကြီးပြေးပြီးဝယ်ပါမယ်မိတ်ဆွေဘက်ကသာကျုပ်သိချင်တာလေးနည်းနည်းလောက်ပြောပြပေးပါဦးစိတ်သားကတော့လက်စုပ်နဲ့ပတ်သက်ပြီးသူသိခဲ့တာများများကိုဦးဒီပါကိုပြောပြလိုက်ပါတယ်ဦးဒီပါလေးဦးစိတ်သားစီရနေလက်စုပ်ကိုတန်ရာတန်ကြီးနဲ့ပြေးဝယ်လိုက်ပါတယ်ပြေးဝယ်ပြီးတိတ်မကြခင်မှာတော့အထုပ်ပိုးကိုလွှဲပြီးတော့ဦးဒီပါနဲ့သူသူဒီပဲနှစ်ယောက်ကတော့မဟာမြိုင်ဒိုးလေးကိုခရီးထွက်လာပါတယ်ကဲငါတပည့်တို့ထိချေရနားထောင်ကြအခုလာမယ်လာပြီးမရငါတို့တို့အချိန်ကောင်းမယ်ငါတို့ရဲ့အဲ့ဒီညမှာဒီငွေတိုက်ကိုတူးကြရမယ်တာမန်တိုက်တွေကအုတ်ဆန်းဆောင်တွေတိုက်ဆောင်ဘလူတွေဆောက်တာမဟုတ်ဘဲနဲ့ငွေတွေထောင်ထောင်ချီပြီးတော့ဆောက်ချောက်ငွေတိုက်ဖြစ်တဲ့အတွက်ငါတို့ပုံပြီးတတိထားရမယ်ကွာမင်းတို့အထူးတတိပြုရမှာကတိုက်နှမ်းကိုတူးဖို့အစီအစဉ်တွေလုပ်နေစမှာလုံးဝလုံးဝစိပောက်သွားလို့ဖြစ်ဘူးအဲ့ဒီချက်ကိုတော့မင်းတို့တွေထူးခူးဆိုင်ရမယ်ကြားလားကြားပါလေဆရာကြီးစိတ်ချကျို့တို့တွေအောင်မြင်အောင်ထူးခူးဆိုင်ပြီးလုံဆောင်ပါမယ်အစိတ်တိမ်းမဲ့တည်ပြီမယ်လေအတိရောက်ခဲ့ဝင်နေပြီးတော့လောဘအမောင်ဖုံးလွှဲနေတဲ့စည်းစရာရောင်ဆောင်တာလေးဦးဒီပါတော့မွေတိုင်နေရှင်တခင်မားတို့ကိုအားပြမှုကတော့လာပညာမှာအသက်ဝင်လာပါတော့တယ်လာပညာရောက်တဲ့အခါမှာတော့ကောင်းမြန်မှာလဲတပြည့်ဝဝသားလေးနဲ့လာမင်းကြီးရဲ့လင်းရံမှာတော့ဒါမှမီတစ်ခုလုံးကိုလွှမ်းခြုံထားလျက်ရှိပါတယ်မဟာမြိုင်တော်တွေမှာရှိတဲ့ရှီအောင်စီတပြည့်တစုနာမှာဦးဒီပါတို့လူစုကတော့ကရုံပွဲများစီးဖြောင်းတံများကိုထုံးပြီးတော့အစီအစဉ်များပြုလုပ်ပြီးမွေတိုက်ကိုတူဖော်ရန်အတွက်ပြင်ဆင်နေကြပါတော့တယ်အားလုံးပြင်ဆင်ပြီးချိန်မှာတော့ဦးလေးပါမှနေပြီးသစုံတစ်ခုကိုပါဇက်ကနေတတုတ်တုတ်ရွှေဆိုရင်းနဲ့သူ့လက်ထဲမှာရှိတဲ့တောင်ဝေးကိုမြေပြင်တက်မှာပက်လက်စီဝိုင်းပြီးတော့ဝင်လိုက်ပါတယ်။အဲဒီနောက်မှာတော့သူတပည့်နှစ်ယောက်ကိုစီဝိုင်းအတွင်းကိုသူဝင်စီပြီးတော့"ကဲ၊တပည့်တို့ခုချိန်ကစားပြီးကျုပ်ဒီတိုင်နန်းကိုသူ့ဖော်ဖို့အတွက်ဂါရာမန်နယ်လေးရွှေဆိုတော့မယ်။မင်းတို့အထူးတည်ထားမှာကကျုပ်ဂါရာမန်နယ်လေးရွတ်ဖက်နေတဲ့အချိန်တွေမှာအနောက်ရှက်ဖြစ်စီရအများကြီးကြုံရလိုက်မယ်။ဒါပေမဲ့ဘာမှကြောက်စရာမလိုဘူး။"ဟုတ်ပြီမအင်ချက်နှစ်ချက်မင်းတို့အန်ဒီရပြဖို့ကြိုးစားလိုက်တော့ဒီအင်ချက်တွေနဲ့လာပြပောင်းလိုက်တော့သူတို့လွှင့်စင်သွားလိုက်မယ်အေးဒါပေမဲ့အထူးမှကြာလူလာကကျုပ်ကာတာရုပ်လို့မပြီးမချင်းဒီစီဝိုင်းတဲ့ကနေအပြင်ကိုဘယ်ကြောင်းနဲ့မှမထွက်နဲ့နောက်ပြီးစီးဖြောင်းတိုင်းငါးတိုင်းကိုလည်းဘယ်နည်းနဲ့မှမငင်းစီနဲ့ကြာလာတကယ်လို့ဒိုင်လောက်ငင်းသွားပြီဆိုချက်ချင်းပြန်တော့အဓိကတော့ဒီဖြောင်းတိုင်းငါးတိုင်းလုံးတပြိုင်နက်ထဲနဲ့မငင်းသွားစီဘူးပဲမင်းတို့တွေလည်းဒီစီဝိုင်းကနေအပြင်ကိုလုံးဝကိုမထွက်မိနဲ့ကြာလာဒီချက်တွေကိုဖောက်ပြန်ပြီးတော့တို့တို့အတွက်အသက်အန္တရာယ်ရှိတယ်။ထူးတည်တည်ထားကြကြားတာတပည့်တို့ဆက်ကြပါဆရာကြီး။တို့တို့ထူးတည်တည်ထားပါမယ်။တပည့်တွေမာကြပြီးရတယ်။ဦးသေးပါတယောက်လဲစီဝိုင်းထဲကိုဝင်ပြီးတော့တင်လင်းခွေပြီးထိုင်ချလိုက်ပါတယ်။ပါဇက်မှာလဲဂါရာမန်နံမြောက်ကိုတို့တို့နဲ့ရွတ်ချုံကြီးပါတော့တယ်။ဦးသေးပါရဲ့ဂါရာများရွတ်ဆုပ်ပြီးမကြခင်ပါပဲ။ပတ်ဝန်းကျင်ကတော့မွေတုံတံများဆက်မပြတ်ထွက်ပေါ်လာပါတယ်။ဦးသေးပါရဲ့တပည့်နှစ်ယောက်ကတော့ဖတ်ပေါ်လာတဲ့မွေတံများကြောင့်ပတ်ဝန်းကျင်ကိုထိတ်လန့်ကြောက်ရွံ့စံနဲ့လိုက်လံကြည့်ရှုနေပါတယ်။အဲ့ဒီမှာအရေးမဲလေးများတော့သူတို့ရဲ့ဘေးပတ်ဝန်းကျင်မှာပေါ်ပေါက်ရလာပါတယ်ဟာမွေးရီပါလားမွေးရီအများကြီးပဲဆိုပြီးတော့ဦးသိပ်ပါရဲ့တပည့်နှစ်ယောက်လည်းလန်သွားတာပေါ်လိုက်ပါတယ်ဟုတ်ပါတယ်သူတို့တွေ့ရတော့တပည့်မပမာလူကလွင်ကနဲ့ကူးတူးနေရတဲ့ဂျောင်းစုံရွယ်စုံမွေမွေးမွေဟောင်းငဲတော်ကြားများဖြစ်ပါတယ်သူတို့ကြည့်နေမှာပဲမွေရီရတော့များတတ်တယ်များလာပါတယ်တပည့်များဆင်းပြီးတော့သူတို့စီဝိုင်းရှိအောင်တရွေ့ရွေ့နဲ့တူလာကြပါတယ်ဦးဒီပါရဲ့တပည့်ယောက်ကတော့ကြောက်လန့်ပြီးတော့ချွေးလေးချီပေါက်မှကြာပြီးမျက်စိမျက်နှာပြက်နေပါတယ်။ဟာဟိတ်ကောင်မွေးလေးလာနေပြီဘယ်လိုလုပ်ရမလဲ။အေးအင်းချက်နှစ်ချက်ငါတို့စီမှာဆရာကြီးပေးထားတာရှိရလေ။အဲ့ဒါနဲ့ပြစ်လိုက်။ဦးဒီပါရဲ့တပည့်ယောက်ကတော့အင်းချက်နှစ်ချက်တည်းကတစ်ချက်ကိုဆွဲထုတ်ပြီးမွေုံချောက်ကိုပြစ်ပေါက်လိုက်ပါတယ်။အဲ့ဒီချိန်မှာတော့ဘုံကနေမြည်တန်တဲ့သူမိခိုးလုံးများထွက်ပေါ်လာပြီးတော့ခုနကတွေးရချင်းကလာတဲ့မွေးရီကတော့တဖြည်းဖြည်းနဲ့နောက်သူပြန်လဲဆုတ်ခွာသွားပါတယ်။မွေများတက်ပြီးတိတ်မကြခင်ပါပဲအမောင်လေးမှာတော့ညီရဲပြီးဆူရှပြောင်းလိုက်တဲ့မျက်ဝန်းစုံကိုတူတူတွေ့လိုက်ရပါတယ်အဲ့ဒီမျက်ဝန်းပိုင်ဆိုင်ကတော့တဖြည်းဖြည်းနဲ့ရုံဝင်းပေါ်လာပါတယ်သူတို့တွေ့လိုက်ရတော့အနှက်ရောင်ကြီးကူများနဲ့ပြောင်းလဲနေတဲ့ဝတ်စုံရှိဦးဝတ်ဆင်ထားပြီးတော့အလွန်ချောမောလာပါတယ်မမေ့ပြူလေးတူပဲဖြစ်ပါတယ်ဦးကောင်ထက်မှလည်းမွေတက်ကောင်ကပပြေးထောင်နေတယ်တရပ်ဖူးကိုဆောင်းထားပါတယ်ချောမောလာပါတဲ့မိန်းကလေးရဲ့မျက်နှာကတော့ဒေါသစိတ်ကြောင့်ဆူရှတောက်ပါပြီအယောင်တလက်လက်ပင်ထားရပါတယ်မမက်ပြူလေးရဲ့နှပြီးမှလည်းဥကောက်ထက်မှဘူကြီးတစ်ခုပါတယ်အနှက်ရောင်ပြောင်းလဲနေတဲ့မွေဟောက်ကြီးတစ်ကောင်ကပါလာပါတယ်မွေကြီးရဲ့မျိုးမုံစုံကလည်းမိထားတော့မှမတဲ့နေရပြီးတော့ပြောင်းလဲနေပါတယ်ပါဇက်အတွင်းမှလည်းပူတီပူတီဖြစ်နေတဲ့ရှာနေကြီးကလည်း
ကျောက်တက်သူများဖို့မူးမိလဲကြမတဲ့ကြတဲ့ထောက်ပဲရှိလာပါတယ်။ဒါနဲ့ပဲဟိတ်ကောအင်းတစ်ချက်ကြံသေးတယ်မလား။ပြစ်လိုက်လေကွာ။ဦးသိပ်ပါရဲ့တပညာကတော့မင်းမပြုံနေမူကြီးကိုကြည့်ကျက်တည်တည်နေရမှာတဦးကအတိဝင်လာပြီးတော့တတိပြလိုက်ပါတယ်။အဒီကမှအင်းချက်နဲ့မင်းမပြုံလေးရှိအောင်ပြစ်ပေါက်လိုက်ပါတော့တယ်။အဲဒီအချိန်မှာတော့ရုပ်ပြက်ပြီးလေပြင်းမှုန်နေမှာကြာလာပါတယ်။ကောင်းဝင်တစ်ခုလုံးကလည်းလက်စည်းများကပြူပြပြက်နဲ့မူးချင်းတံများပါသူ့ညာစွာနဲ့ထပ်ပေါ်လာပါတယ်။လေပြင်းများကြာလာတဲ့တိုင်နဲ့စောစောကဂါရံမြန်မြန်ကြီးဆူနေတယ်။ဦးတိပ်ပါတယောက်ကတော့ဂါရံမြန်မြန်ကြီးဆူခြင်းကိုခိတ္တရနာပြီးတော့မျက်စိမျက်နှာပြစွာနဲ့ဟိတ်ကောင်လေးပဝန်းကျင်ဖြစ်ဒီဝင်လာပြီကွာဖျောင်းနိုင်နေဒီပြိုင်နဲ့မငင်းစီဖို့တတိထားရအဲ့ဒီဖျောင်းနိုင်နေမငင်းတွေ့ဘာမှမဖြစ်ဘူးမင်းတို့လည်းစီးကျင်မထွက်ကြနဲ့ကြားလာလေပြင်းပေါ်နဲ့တခိုင်မှုကြောင့်ဦးသိပ်ပါရဲ့တပယ်မှုလဲအစီအစဉ်ပြုတ်လုထားတဲ့စီးဖျောင်းနိုင်ကိုဒီပြိုင်နဲ့မငင်းသွားစီရင်အထူးတတိထားကြပါလေအစီအစဉ်ပြုတ်လုထားတဲ့စီးဖျောင်းနိုင်လို့လားမသိပါဘူးဒီတော့လေပြင်းတိုက်ခိုက်နေတဲ့ကြမှာပဲအတွေ့တကူတော့မငင်းသွားပါဘူးဦးသိပ်ပါရဲ့ပညာစောက်ကြည့်နေတော့မှာပဲဖျောင်းနိုင်တိုင်းကဟိုခနေဆိုမင်းငင်းသွားပါတော့တယ်။ဟာဒရိုင်ငင်းသွားပြီ။အမြန်ပြတ်ထိုးပြီ။အဓိကကတော့ငါးတိုင်တော့မငင်းစင်းနဲ့။ကဲငင်းငင်းထိုးကြ။ဖျောင်းနိုင်များကတော့ဒရိုင်ငင်းစင်းငင်းသွားလိုက်။ဦးဒိဘရဲ့တပည့်များပြန်ထိုးညှိလိုက်နေဖြစ်စင်ပါပဲ။သူတို့မထင်ထားတဲ့အရာတစ်ခုကတော့ဖြစ်လာပါတယ်။အရာတော့လေပြင်းများတိုက်ခိုက်နေမှာပဲ။အချိန်ကာမှုပဲနဲ့ဝူးများကတီးဆွန်လာနေဇွားတုံးလိုက်ပါတယ်။ဝူးရွာချလိုက်တာကြောင့်ဦးဒိဘလူစုရဲ့ဖျောင်းနိုင်ငင်းများမငင်းဘူးတွေမကာကွယ်နိုင်တော့ပါဘူး။ဖျောင်းနိုင်မီဒီယာတော့ငါးတိုင်လုံးတပြိုင်တည်းငင်းသွားပါတော့လေဖျောင်းနိုင်များငင်းသွားနေပြီသူရတက်ပါတဲ့မျိုးလုံးများနဲ့စီဝိုင်းပြင်မှာချက်ကြည့်နေတဲ့ဝေတိုင်နိုင်ရှင်တခင်မကတော့အားရပါရနဲ့ရင်မောလိုက်ပါတယ်တခင်မရဲ့ရင်ထဲဆုံးကတော့တော်တွေးမှာရှိနေတဲ့မွေလုံးတန်းဒီဒေါသတကြီးနဲ့ထွက်ပေါ်လာပါတော့လေအရင်တော့မှတော့ဟာတိုက်ရင်မောတန်းဒီမွေးတန်းလီတန်းဒီမွေးသွန်းတန်းဒီချာမှာတော့ဦးဒီပါတို့လူစုကတော့ကြောက်ရွံ့နေကြတယ်ကစင်ကလာပြေးသွားကြပါလေအကြောက်လုံးကြီးခလုတ်တိုက်လဲကြသွားကြပါလေလဲကြသွားတဲ့ဦးဒီပါနဲ့တပည့်များတို့တပည့်များထပ်မရှိနေတဲ့မွေးများတော့တက်ရောက်ပုံနေသွားပြီးဗပြင်းများထောင်တဲ့ဒေါရကြီးစွာနဲ့အချက်ပေါင်းများစွာပေါက်တက်ကြပါလေအဲ့ဒီမြင်ကွင်းကိုမြင်တဲ့လူကတော့တော်ယုံတဲငင်သူဖြစ်ဆိုရင်တော့အဲ့ဒီညမှာပဲရွတ်တွတ်သွားစေနိုင်လောက်ပါလေအချိန်နှင်းငယ်ကြတဲ့အခါမှာတော့ဝူးတန်လေးတန်များလည်းတဖြည်းဖြည်းနဲ့ဆွဲသွားပြီးတော့မွေများမှလည်းတရွေ့ရွေ့နဲ့တည်တည်ပြန်လည်ထွက်ခွာသွားကြပါလေမွေထွေးလိုက်ပြုံလိုက်ဆဲသွားတဲ့နောက်မှာတော့ခန္ဓာကိုယ်တစ်ခုလုံးမွေရည်ပလက်ပွားနေအစိတ်တက်ပြီးအသက်ပြောက်နေဖြစ်တယ်။ဦးဒိပနဲ့တပည့်လူကတော့ပြန်နှဲနေတဲ့တက်မဲ့ခန္ဓာကိုယ်ကြီးဒါချက်ရှိနေပါတော့တယ်။ဒါကတော့သူတို့ရဲ့လောဘစောကိုတပည့်ပိဆက်ရခြင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ရဲ့ဇလန်လေးကတော့ဒီမာရီပြီးဆုံးသွားပြီညဇလန်လေးမှာလိုအပ်ချက်လေးများရှိပါကအောက်မှာကွန်မန့်လေးရေးထားပေးခဲ့ပါဦးညနောက်တဲ့ဒီလိုဇလန်ကောင်းလေးနားထောင်ကြည့်လဲဆိုရင်လည်းအမကွန်မန့်လေးရေးထားခဲ့ကြပါအောင်ခင်ဗျဒါမှနောက်ထပ်ဇာတ်လမ်းလေးလုပ်ဖို့အတွက်ကျွန်တော်အားသေးတစ်ခုဖြစ်စီမှာပါခင်ဗျဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်